ทำไมวันที่มีพี่อาจมูกตาก็ไปโรงพยาบาลขนาดเลยใจละจ้าบินเนาะดูอะไรเลยพี่เดียร์เสียสุดตัวเนาะแล้วรักเมียเราดีเอาหน้าจอบีดานเนาะไอ้ดอกพี่เดียร์ลุงเงาลุงเลี้ยงสันนี่มีโน้บ้าจอจริงดีเลยเอโยมิงกลาบาเกเจโนโรดีเนโรปัตมาโซมอโนนิมัสวิดีโอเลเนสัจจิยาเนาะคุณละวันโตยันนี่บารุบ้าเอ็มวินี่ลุกที่น่าละเบ้ฮกมาเลยคุณละวันโตยันนี่เนาะโอเคตู้นามีมิจิกินบ่ตะคุยยันဟုတ်ပြီနောက်တစ်ခုကြံသေးတယ်ပြီးမှာပဲကျွန်တော် comment ပြောမယ်ကွာကဲဒုတိယဗီဒီယိုလေးကိုဆက်ကြည့်အောင်နော်မလေးအိပ်ပြီလားလာမမင်းနဲ့ကိုရမအိပ်ဘူးငဲရမအိပ်ဘူးနော်ဘဘဘူးချစ်လို့ဘဘဘူးပေးတဲ့ internet လေးနဲ့တချင်းတောင်ဆိုင်ဆိုင်ဆန့်နေတာဘဘေးဆိုပြမယ်ပြဆိုပြအပူပေးတဲ့ internet ကိုတဘောရှိရှိသုံးချပြမယ်အစဲပေါင်းဆုံးကျွမ်းကျင်ထားပါတယ်ဒိုင်းသုံးပြီးပြောပြလိုက်မယ်ဟေးမအေးလို့မေးအောင်ပါ तू ပေါက်ခင်မှာပေါ့เนาะဒီဗီဒီယိုတွေကအခု Telegram မှာရောက်နေပြီပေါ့เนาะ Telegram မှာဆိုရင်တော့ Hanging OK Telegram မှာရောက်ပြီသစဉ် O Telegram မှာရောက်ပြီဒီကောင်ဖန်ဖူခုကျူးစားတယ်အာလိပ်စာတွေတောင်းနေကြပြီတကယ်ဖန်တော့မှဒီကောင်တီးတဲ့လူရှိလို့ဆိုပြီးခိုင်းလိုက်အမြန်ပြီးခိုင်းလိုက်တကယ်ဖန်မှာသူတို့ဖန်ဖူအကြံပြတ်တာပြီဒီစဉ် O Lobby Hanging O Lobby မှာရေးထားတဲ့ကောင်တွေလိပ်စာတီးလို့ဆိုတကယ်ဖန်တာဒီကောင်တွေနော်ဒီညီလေး anonymous ကိုတီးရလို့ရှိလို့ဆိုအမြန်ဆုံးပြီးခိုင်းတယ်မပြင်းတကယ်ဖတ်မှာဘာဖြစ်လို့လဲဆိုတော့အရင်ကသူတို့ဘာဖြစ်လို့မဖမ်းတာသူမှဖိုက်ဆံမရှိသေးတာနားလေလားအခု तू ကနေနေဖိုက်ဆံရှိလာပြီဆိုတော့သူတို့တီးတာနဲ့ဖမ်းတော့မှာဖမ်းပြီးမှရွေးခံရမှာအဲ့လိုမျိုး passion ရှိတယ်လို့ပဲဖမ်းတယ်မြောင်လှိုင်းခွေးတွေကနော်အများရှိတယ်မြောင်လှိုင်းရှိတဲ့လူနော်ဖိုက်ဆံမရှိဘူးဆိုတဲ့လူတွေကသူတို့ကယုံစိုက်ဖိုက်ဆံရှိပြီဆိုမှသူတို့ဖမ်းတယ်ဒီမှာချစ်တကယ်ဘာမှမကြတော့ဘူးတပတ်နှစ်ပတ်တောင်မကြတော့ဘူးမဟုတ်ရင်တစ်လလောက်နှစ်လလောက်ဆောင်ပြီးမှတို့နေနေပိတ်ဆံရှိလာပြီဆိုမှသူကတကယ်ဖမ်းရမှာဇိုမေးလင်းဗီဒီယိုကိုချစ်တော့ကြည့်အောင်နော်ဟုတ်ကဲ့ဘူမူတို့ချင်းကြတက်မတော်ကပေါ့နော်အစုလိုက်အပြုံလိုက်ပိုးစုပစက်တည်နေတဲ့အပေါ်မှာပေါ့နော်ဘူမူအနေနဲ့စိုးရိမ်ခြင်းနှမျောခြင်းမရှိဘူးလားရှင်မရှိပါဘူးဘာဖြစ်လို့လဲဆိုတော့ကြာအခုတည်နေတဲ့ကောင်နေတာခိုးမှုလူရိုက်မှုမဒိမ့်မှုတွေနဲ့တက်ထဲရောက်လာတဲ့စောက်သုံးမကြတဲ့ပောက်ကုန်းလဒတွေပဲဖြစ်ပါတယ်တကယ်စောက်သုံးကြတဲ့ကောင်ကြီးကတာတာစီဒီယန်လုတဲ့ကောင်ကြီးကလုပြေးတဲ့ကောင်ကြီးကပြေးကုန်ပါဝါဟုတ်ကဲ့ဘုံမူးကိုတိုင်ကရောချင်းသားကြီးကိုလွယ်ပြီးတော့စစ်တမ်းထွက်ဖို့အစီအစဉ်ရှိပါသလားရှင်အဲ့ခါတာတာကျွန်တော်အနေနဲ့ရှေ့တန်းလိုက်ဖို့အစီအစဉ်မရှိပါဘူးတကယ်လို့အထက်ကတာကျုပ်ကြီးကနေပြီးတော့ဘုံမူးကိုစစ်တမ်းကိုမဖြစ်မနေထွက်ရမယ်ဆိုရင်ဘုံမူးကစစ်တမ်းကိုထွက်ဖို့အစီအစဉ်ရှိပါသလားထွက်ပြေးဖို့အစီအစဉ်ရှိပါသလားရှင်။ဟိုခမားမှာရွေချက်တော့ရှိရမယ်။ဘာရွေချက်နဲ့မေးတာ။ဘာရွေချက်မှမရှိပါဘူးရှင်။ခမားမေးလိုက်တဲ့မေးခွန်းနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဖြေစရာအကြောင်းတောင်မှမရှိပါဘူး။ဒါကြောင့်မလို့မဖြေနိုင်ဘူးညာဒါပဲ။အတန်းတူတယ်နော်မိုက်တယ်။နောက်တစ်ခု။ဟုတ်ကဲ့ဂူသုံးလုံးသွားတဲ့ဤပိတ်ဆိုတဲ့အတိတ်ပဲကိုရှင်းပြလို့ရရင်ပြန်လဲရှင်းပြစေချင်ပါတယ်ခင်ဗျာ။ဤပိတ်ဆိုတဲ့အတိတ်ပဲကတာတာကျွန်တော်တို့လိုခိုးမှာလေမပေါက်ကရတီရှောက်ပြောမှာစားတော့စားပေါက်တကူလိုက်ပိတ်တော့အနီဒီကိုနီပိတ်လို့ခေါ်ပါတယ်။ဟုတ်ကဲ့ဒါဆိုလို့ရှိရင်ဘုတ်ဘုတ်ဘတ်ဘတ်ဆိုတဲ့အတိတ်ဘယ်ရောရှင်းပြလို့ရနိုင်မလားမသိဘူးခင်ဗျာ။ဘုတ်ဘုတ်ဘတ်ဘတ်ဆိုတဲ့အတိတ်ဘယ်ကြာလွဲပါတယ်။ကျွန်တော်သမီးရဲ့ဘုတ်ဘုတ်ကြီးကိုဘယ်ကောင်ကနေပြီးတော့ဘတ်ဘတ်ဆိုဝင်ရိုက်သွားမှမသိဘူးလို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့ခင်ဗျာဒါဆိုလို့ရှိရင်ကိုယ့်ရဲ့ဘုတ်ဘုတ်ကြီးကိုဘတ်ဘတ်ဆိုဝင်ရိုက်သွားတဲ့လူတော့ဘယ်သူမှမသိတဲ့သမီးဖြစ်သူရောဘယ်လိုများပြောချင်လဲမသိဘူးခင်ဗျာ။အတာတာမိုက်လိုက်တာသမီးရဲ့လူပဲပြောချင်ပါဝိပန်းနေတာဩမိုက်တယ်မိုက်တယ်ဆိုဘူးသုံးလုံးသွားတယ်နော်โอเคနောက်ဗီဒီယိုကြည့်မယ်ကွာဒီဗီဒီယိုဖာကိုအဆုံးထိနားထောင်ကြည့်ကြပါနော်ကဲစကြရအောင်တစ်ချက်လုံးဟောစီမော်ရောဆရာတော်ငါးငါးတဲ့ဆရာတော်ကျောင်းသူကျောင်းသားကြီးလက်ရှိရှိတာကဟိုဟာရှိတယ်နော်လက်ရှိရှိတာက39ယောက်39ယောက်အဲဂရိတွဲတော်ဘာလို့ဆိုခဲ့သေးရှင်တယ်ဂရိဒီတန်းကြီးကတော့ငါးလောက်ရှိကြအလုံးမောင်40ယောက်ရှိပါတယ်ဆရာတော်ဂရိဒီကိုနော်ကျမကြီးမြညာကြီးကိုလို့စားပြဝတ်စရာတွေဆရာတော်ကိုလို့စီမံပေးထားပါတယ်အဲ့တော့ဆရာတော်ဒီကလေးတွေကဆရာတော်နည်းနည်းကြော်သွားပြီးကေဒီမိတတာ18ရက်လီလာပိုင်း2020တည်းရနော်ဆရာတော်မိသားစုတွေကိုတက်ခံရတဲ့မိသားစုတွေလူတက်ခံရအီနီမီရှုခံရ MPD တွေကလို့တော့ PD တွေလို့တော်တာပေါ့နော်အဲ့လိုကေဒီမိထားတဲ့ပုဂ္ဂိုလ်တွေအများကြီးပဲနော်ဆရာတော်
ตากลีเดียดีกลีพีมีที่ตะขันดารีนอเรายังไงถ้าจุชิงงานอะไรเราบินเราซูมาวะยะไอ้เราเสียเราไม่แม้แกตารุตมีดูมิงลาวะมิงลาวะตากลีเดียตารุตมีดูอะเปรวะเลยเปรวะเปรวะไอ้เราขนาดรู้ที่จะมีเนี่ยกาวเนี่ยตารุตมีดูอะตมีดูอะอมวาละตมีดูอะพี่อับดุเรดูจอมยุทธ์จอมยุทธ์เดตมีเอ็มยะตมุตมีอภิยาจมยุทธะก็ไปรงอัตตะขันธ์น่ะเลยจ่ายล่ะจ่ายพี่เนาะบดุอัตตะน่ะแหละปิฎาริยาปิฎาริยาเยสะตะตัวล่ะเนาะเออถ้าขะเหมียวรู้ตีเอาน่ะပြောไปล่ะเนาะไอ้ดอปิฎิยะลุงนะลุตะไลษันนี่มินุบาပြောจริงดีเลยเนาะมินุราลุจะย้ายนี่ล่ะหมูงาเจ้าโหลาแกลุงมีใจแล้วขอราล่ะเลยไม่ญาแม่มจุซาเนี่ยเนาะเลยไม่ญาแม่มจุซาเนี่ยลาไล่ไม่ใช่มั้ยเนาะงอรลุยะดีงาเนี่ยเสียรอยะลุยะดีမဟုတ်တာမလို့ဆရာတို့မြောက်ကိုကူညီနေရှိတာနဲ့ကူညီပင်းကူညီပင်းရနေပြီးတော့ဆရာတို့မိသားစုတွေကိုဒုက္ခအောင်လို့မို့မင်းတို့တက်လို့မို့မင်းတို့ရုံမာလို့မို့ဒါတွေကိုကယ်တင်ပေးတာလားမင်းတို့ကတိုင်းလမ်းတွေဖြည့်စည်းတရားတွေဖြည့်စည်းညာပြည်သူပိုင်းနဲ့เนาะအဆောက်အဦတွေဘာသာရေးအဆောက်အဦတွေเนาะစာသင်ကျောင်းတွေနောက်တခါမင်းတို့เนาะနိုင်ငံဘာသာပစ္စည်းတွေเนาะဟိုတော့ဘာသာဖုန်ကြီးတက်နေတာပီဒီအက်တွေပဲအဲ့တော့ပီဒီအက်ကိုအားပေးတဲ့တခါကမှတွေဒါတွေကိုတက်နေကြည့်တာเนาะကလေးတွေကဖေးနေမေးတက်ခံတာလားမီဒီယာတွေရုံမှရက်စက်မှုကြောင့်เนาะဒီကလေးတွေနည်းနည်းကျော်သွားပြီဆရာတော်လာစားတရားဝတ်စရာကျမ်းမာရေးပညာရေးကိစ္စတွေအကုန်လုံးเนาะအဲ့တော့ဒီမှာဖိုးဖွားတွေတချို့အမျိုးတွေပါတယ်အတော်တွေပါတယ်အဲ့တော့ဒါကလေးတွေဆရာတော်เนาะလက်တွေ့ကြည့်ကြပြောပေးနေတာတမီးတို့မင်္ဂလာပါတမီးတို့ကပီဒီအက်ကိုချင်းတယ်လားဟမ်မီဒီယာတွေရုံမှလားမဟုတ်လားเนาะအဲ့ဒါသွေးထူတာเนาะအဲကလေးတွေကိုအဲ့လိုမျိုးမပြောရဘူးဒီဘုံကြီးကအယူဆိုတာတိတာတယ်ပြီးတော့ဆိုရင်နောက်တစ်ခုပြောပြမယ်ဒီကလေးတွေက16 18 18ဒီလူတွေထက်တိုးမှာရွာမှာဘုံချေးပြီးမှအဖေအမေမရှိတော့တဲ့ကလေးတွေတပုံကြီးအဲ့ဒါတွေသူတို့မသိဘူး Okay နောက်မှပြောမယ်တခြားဟာတွေနော်။နောက်ရှာခဲ့တဲ့ပစ္စည်းတွေကိုတို့မီဒီကွဲဖားရခွာတာနေရာကိုနေဒါတွေကိုမင်းတို့အမှန်ထင်နေကြတာ။လာစားမင်းတို့ငါမော်တော့ဘူး။တရင်မမငန်းငန်းလိုချင်လဲဆိုလာခဲ့။လိမ့်မညာမဲမကြိုးစားနဲ့လိမ့်မညာမဲမကြိုးစားနဲ့နော်။အဲ့တော့ PDF လူငယ်တော်ကလူတိရစ္ဆာန်တွေအယုဒ္ဓမာတွေအကြက်ဖက် PDF တွေသိရှိစေဖို့အတွက်ဆရာတော်မင်ကြားလို့တယ်ဟုတ်လေဒါတက်တီထောက်တာနေနော်ခင်ဗျားတို့ဒါဒီကလေးလေးဆိုခဲ့တင်တာ2021တကူလာမှမွေးတာနော်တကူလာမှမွေးတာနော်ဒါမှမဟုတ်ကလေးတွေ၄ယောက်လောက်ရှိတယ်ကလေးနော်၄ယောက်နီးနေတယ်နော်နီးတယ်၄ယောက်အဲ့တော့ဆရာတော်ကလေးတွေလည်းဒါနော်ပြုစုပြောင်းပေးနေတာကျမ်းမာရေးပညာရေးကိစ္စနော်ကျမ်းမာရေးပညာရေးကိစ္စနေရောဆရာတော်ကဘုံလုံးစားရဝတ်စရာတွေရောအဲ့တော့ PDF တွေမင်းတို့ရုံမှလို့မို့ဒီလိုတွေတော့ရောက်နေကြတာကလေးတွေနော်မိခွဲဖားခွဲသားခွဲမရတဲ့ခွဲတွေနဲ့အဖေအမေတွေဖူဖွားတွေတက်ခံထားတာကောင်းညမှာဆိုရင်38ယောက်တက်ခံထားတာเนาะကျန်တဲ့ဘာတွေရှိသေးတယ်เนาะအဲပရိယွာကလည်းပါတယ်เนาะပရိယွာကလည်းပါတယ်เนาะအဲပြီးတော့တချို့ယွာတွေလည်းเนาะရေဦးကုန်းတို့တခြားယွာတွေလည်းပါပါတယ်ညားတယ်เนาะအဲ့ဒါဟိုနကပဲတို့ရောကျွန်းလိုက်တို့ရောเนาะအဲ့ဒါခင်ဗျားတို့ဒါတရှိသေးဖို့အတွက်เนาะ PDF တွေရုံမာတာကိုအဲ့တော့သမီးတို့ PDF တွေကိုဘာပြောနေလဲ PDF တွေကိုကောင်းကောင်းနေဖို့မပြောချင်ဘူးလားဟမ်ပြောချင်လားသမီး PDF တွေကိုဘာပြောမှာလဲပီဒီရီကိုဘာလို့မလဲဘာလို့တာဘာလို့ထောက်မှာလို့ရုံမှာလို့ကဲမင်းတို့စိတ်တော်နာနေပြီမင်းတို့ကလေးတွေကိုပုံသွင်းတာမဟုတ်ဘူးကလေးတွေရဲ့ရင်နှင်းစကားတွေနော်နောက်နေသူတို့ရဲ့ရင်နှင်းစကားတွေကိုဆက်ပြောပြီးမှဆက်တော့လွတ်မေလွတ်မေရုံမေနော်အဲ့တော့ခင်ဗျားတို့ဒါပြီးအောင်ပြောဆိုပေးတာအဲ့တော့ဒါနားစကားဆိုရလဲပြီးအောင်နော်ဒါတနေ့ကျော်သွားပြီဆရာတို့ကတပားလေးလုံနေတာနော်အဲ့တော့ခင်ဗျားတို့ဒါအပီဒီအက်ဒီလူငယ်တော်တွေလူလိမ့်စင်ဒီအကြမ်းဖက်လူယုံမာတွေပီဒီအက်ကိုအားပေးတဲ့ကဏ္ဍမတွေကိုမင်ကြားတာကလေးတွေနဲ့တက်တီတာကပြောပြနေတာခင်ဗျားတို့မယုံရင်လာကြည့်လဲလာခဲ့နော်လက်တွေ့ကြကြဆယ်တော့နယ်ပယ်ကိုစုံစမ်းကြည့်လိုက်ဟုတ်သလားကဲထားတာဟုတ်သလားတကယ်တော့ဒီကောင်နေဟုတ်သလားပီဒီအက်တွေတက်တာဟုတ်သလားဆိုတော့မေးကြည့်လိုက်အဲဆယ်တော့ဒါတက်တီအတိုင်းအတန်ဖိုင်နေနော်အဲဆယ်တော့ပြောပြဆိုပေးနေတာကဲနောက်စကားဆိုကညမတမတော်ရောဂိုင်းမြားဂိုင်းနားနေမချိုင်ပါနဲ့ပင်စီကိုချိုင်ပါလူတွေတမရတိုက်နေတာဖုန်ကြီးတွေတက်နေတာဟိုနန်းလေးကိုတက်နေတာကျောင်းလေးလူရောက်มาดิပရိစိတ်ပရိနေတွေးလာတွေ့ပြည့်ပြတ်သားလာဒီလူခွဲပြောတော့မယ်ဆရာတော်อ่ะเนาะໃຊတာမໃຊတာပါတာအဲ့တော့ပြောမယ်စကားပြောမှာဒီလုံငန်းလုပ်နေတာအဲ့တော့ဆရာတော်ကလည်းပဲဒီလုံငန်းမှာလာဟိုကေတင်ပင်းကေတင်မင်းကနေပြီးဖြစ်လာခဲ့တာเนาะကေတင်ပြထတာပေါ့သူတို့တက်လို့ရောက်มาလို့မဟုတ်ဆရာတော်ကကူညီစေဈေးကနေပြီးကူညီပေးတာပေါ့เนาะကူညီခြေရှိတာနေကူညီပေးတာအဲ့တော့ခင်ဗျားတို့ဒါတက်လိတာကလေးဆရာတော်ပြောပြတာဖြစ်ပါတယ်เนาะကဲတားလို့တမီးတို့ဘာပြောတာရှိလဲပီတဲ့တွေကိုဘာပြောနေတာပီတဲ့တွေကိုတော်တော်ဟမ်ဘာပြောလားကောင်းကောင်းလေးကိုပြောချင်ပါတယ်ကောင်းကောင်းလေးကိုပြောချင်တယ်တဲ့ကောင်းကောင်းမင်းပြီးတဲ့ကဘာလို့မလဲတော်တော်ရှင်ရောက်တော့မယ်တောင်းပြပါအေးကောင်းကောင်းနေနေပြီးတဲ့ကြာလာ
อะแต่ก็ไม่ควรเบาไม่ต้องยอมมันยังช้ามาด่าไปบิดเดอร์กองกองนี่เสียเราไม่ย้ายดูดิฮู้บีฮู้บีตีกันเลยด้วยกันเนาะปีตุสิกกันเลยด้วยมาเอาเย่ตาตมีด้วยมาเอาเย่สิตตาตมีด้วยผิดไหมดาวมาเอาเย่ปีตุลุทุยตาตมีผิดตุอเปอเมด้วยกันเดลันตะเกียร์เดลันจีซาผิดแล้วตับปิดเตตาตมีด้วยผิดไหมดาราเตจาร์PDF ด้วยลูมาตับบุสุระตัวติวดาบแม่ดีกเลด้วยกูปงตุ้นนี่ละปงเจลาอุโมหูเนาะตัวพิเศษอย่างเล่านี่ละตู้พิวทาร์เรสการ์ด้วยกเลด้วยก็กงลงจ้าเลยกเลสิมาเอลูมิโอสการ์ด้วยเลยไม่พิวตินเดปงจีที่เอาไปเดอีราจังเตช่าราการ้อที่ปงจีก็ปงจีสิมาหูสุระก็จโนพิวบีอาจินเดมาพิโรเลสุระปงจีอะปงจีเล่าอุมามเล่าดาเนาะกูว่าตัวลายเย่เล่าได้ลุยแท้อาจารย์เพชรอาจารย์เพชรเล่าอเมริกันตุเปียวได้อาจารย์เพชรแท้ตัวตุปูอาจารย์เพชรพิเนียวเนาะไอ้เราไม่กังซูว่าเราตุเล่าด่าไม่กังได้อายาเราเปียวด่าเนาะกะเลือดที่มาอนาคตชีวิตกะเลือดกูปงต้นด่าเจ้าเสียกังซูบ่เนาะโอเคว่ะดีเนี่ยเราดีเล่าบ่เว้ยเจ้ามีอาชีพมาเลยยี่รูปงอันนี้ว่าบี let's go